မိန်းမတစ်ယောက်ကမျက်မမြင်ဖြစ်နေတဲ့အတွက်သူခင်ပွန်းကအလွန်မုန်းတီးခဲ့သည်ထို့အပြင်အိမ်ကအလုသမားမိန်းကလေးကိုအမိန့်ပေးကသူမကိုအိမ်ကနေမောင်းထုတ်ခိုင်းခဲ့သည်အဲ့ဒီအချိန်မှာမိန်းမကလမ်းဘေးမှာအားမရှိဘဲထိုင်နေခဲ့သည်ထို့အခါသူမတွင်တူညီမွေးအမွှာအမတစ်ယောက်ရှိပြီးအမမှာစည်ရင်းဝင်ကုမ္ပဏီအုပ်စုတစ်ခု၏ဆရာဖြစ်နေကြောင်းသတိရလာသည်ထို့ကြောင့်အမထံတွားရောက်ကူညီတောင်းရန်ဆုံးဖြတ်ခဲ့သည်သို့သောမျက်မမြင်ဖြစ်နေသည့်အတွက်လာနေသောရင်ကိုမသိရှိနိုင်ဘဲရင်တိုက်မှုတစ်ခုဖြစ်ပွားခဲ့သည်ရင်မောင်းကကြောက်ရွံ့ပြီးအခင်းဖြစ်ရာနေရာမှချက်ချင်းထွက်ပြေးသွားခဲ့သည်ကံကောင်းစွာဖြင့်သူမ၏အမကအချိန်မီရောက်ရှိလာခဲ့သည်နှစ်ပေါင်းများစွာခင်ပွန်းအိမ်တွင်ခံစားခဲ့ရသောဆိုးရွားသည့်အပြုအမူများကိုသိရှိပြီးနောက်အမကခင်ပွန်းအားပြင်းထန်စွာပြန်လည်တံပေးရန်ဆုံးဖြတ်ခဲ့သည်ထို့ကြောင့်သူမကမိမိမျက်နှာကိုအသုံးပြုကာအမအဖြစ်လှည့်စားဝင်ရောက်ရန်စီစဉ်ခဲ့သည်ခင်ပွန်းအိမ်သို့ပြန်ရောက်သောအခါစိုးသွမ်းသည့်အလုသမားမိန်းကလေးကဘလို့ရဲတင်းပြီးပြန်လာရဲတာလဲဟုပြောင်မြောက်လောင်ပြောင်ခဲ့သည်ထိုအချိန်မှသာသူမအမ၏အိမ်ထဲရှိအဆင့်တန်းနှိမ့်ချမှုကိုသဘောပေါက်လာခဲ့သည်အလုသမားတစ်ယောက်တောင်မလေးမစားပြုမှုနိုင်သည့်အထိဖြစ်နေခဲ့သည်ထို့ကြောင့်သူမကကိုပိုင်လက်ထောက်အားအလုသမားမိန်းကလေးကိုအေးအေးယူစေခဲ့ပြီးဒီအိမ်ရဲ့အိမ်ရှင်မတဦးတည်းဟာကျမပဲဟုအော်ဟစ်ကြေညာခဲ့သည်အလုသမားများအားလည်းမိမိတို့အနေအထားကိုတေချာစဉ်းစားရန်တတိပေးခဲ့သည်ညနေပိုင်းတွင်ခင်ပွန်းပြန်လာသောအခါအလုသမားမိန်းကလေး၏မျက်နှာအခြေအနေကိုမြင်ပြီးအလွန်အံ့အားသင့်ခဲ့သည်မိမကပြန်လာပြီးနောက်အရန်ရဲတင်းစွာပြုမှုကသူ့ကြိုက်ဆုံးအလုသမားကိုပင်လက်တင်ခဲ့ကြောင်းသိရှိသဖြင့်ချက်ချင်းဒေါသထွက်ခဲ့သည်ထို့ကြောင့်အိမ်တွင်းသို့ဝင်ကမိမကို